တင်းချစ်သူမိဘပြည်သူများအားလုံးမင်္ဂလာပါခင်ဗျာယရုမြေသတင်းလွှာကနေပြီးတော့စိတ်ဝင်စားဖွယ်ရာကောင်းတဲ့ရာသတင်းအကြောင်းချင်းရာများနဲ့သတင်းချစ်သူမိဘပြည်သူများကိုစတင်မျှဝေပေးသွားပါမယ်ခင်ဗျာဒီကနေ့မျှဝေပေးခြင်းတဲ့အကြောင်းအရာကတော့ကျွန်တော်တို့မြန်မာနိုင်ငံမှာလက်တလောကြရရိုက်နေတဲ့လောင်စာစီပြဿနာပေါ့ဗျာမှာတော့လောင်စာစီကပြက်လက်တာမဟုတ်ပါဘူးဗျမှာကြီးရဲ့ဘယ်နေရာမှာပဲစစ်ဖြစ်ကျွန်တော်တို့မြန်မာပြည်ကလောင်စာစီပြဿနာကအမြဲတမ်းကြရရိုက်ခတ်စမြဲပါမြန်မာလူမျိုးတွေကကောက်ရိုးမိလို့ပဲမလို့အဖက်နဲ့လည်းအမြဲတမ်းစိုးရင်ပူပန်ကြီးကြတယ်ပေါ့ဗျာလောင်စာစီတွေ73စီတွေကိုပုံမှန်အတိုင်းလေးပေါ့ဝယ်လို့ရပါလျက်နဲ့စီတွေပြက်လက်တော့မယ်ဆိုတဲ့အတွေးတွေနဲ့ပေါ့ဗျာကြောက်စိတ်တွေဝင်လာပြီးတော့စိုးရင်စိတ်တွေဝင်လာပြီးတော့အတင်းရောအာရမရောစီဆိုင်နေမှာသွားပြီးတော့တိုးခွေနေကြတာအဲ့ပြဿနာတော်တော်ဆိုးပါတယ်ဒီကြားတဲ့နိုင်ငံတော်အစိုးရကလည်း73စီချွေတာရေးအစီအစဉ်အတွက်ပေါ့ဗျာအမိန့်ကြော်ညာစာထပြီးထုတ်လိုက်တော့ပူဆိုးပြီပေါ့ကလေးကမှမိုးပြူမှာကြောက်နေတဲ့ဒီဗမာလူမျိုးတွေကအစိုးရကလည်းကြီးညာရောပူဆိုးပြီပေါ့ဗျာတခါတည်းကဘာပြတ်မတက်ပဲတူတယ်ငါအလှအရက်စီဆိုင်ဒီမှာသွားပြီးတော့တိုးခွေဝယ်ကြတာတကယ်တမ်းပြန်တွက်ဆရင်ကျွန်တော်တို့မြန်မာနိုင်ငံမှာအမှန်တကယ်သုံးဆွဲတဲ့လူတွေနဲ့လက်ရှိမြန်မာနိုင်ငံမှာတူလောင်ထားတဲ့စီပမာဏတွေဟာလုံလောက်ပါတယ်အေးလူဝယ်လို့ချမ်းလို့သုံးဆွဲလို့ရပါတယ်အမိန်ထုတ်လိုက်တဲ့လူကလည်းဝတ္တရားရတာဝန်ရပါဗျာပြည်သူလူထုကိုကြိုတင်ပြီးတော့စနစ်တကျလေးဖြစ်အောင်ပေါ့သို့တော့မြေပြင်အခြေအနေကိုဆင့်လေ့လာဖို့လိုတယ်ဗျမြေပြင်ရဲ့အခြေအနေအမှန်ကိုမသိဘဲနဲ့အမိန်ထုတ်လိုက်ရုံကတော့အောက်ခြေမှာဖြစ်ပျက်နေတာနဲ့အပေါ်ကအမိန်တွေကတိတ်ပြီးတော့အစင်မပြေလှဘူးရတိုင်းပြည်အတွက်အမှန်တကယ်အကျိုးရှိအောင်73စီချွေတာရေးကိုထိရောက်အောင်မြင်ဆောင်ရွက်ခြင်းတယ်ဆိုရင်အခုလက်တွေ့မြေပြင်မှာစီလာပြီးတော့မှတိုးခွေနေကြတဲ့73စီအယောင်းဆိုင်အနီးအပါးမှာကျွန်တော်တို့ရင်ထိန်ရက်တပ်ဖွဲ့မြန်မာနိုင်ငံရက်တပ်ဖွဲ့ဒေတာဆိုင်ရာအုပ်ချုပ်ရေးအဖွဲ့တွေပေါင်းပြီးတော့လိုင်စင်မဲ့ဆိုင်ကယ်တွေလိုင်စင်မဲ့ကားတွေကိုစစ်ထိန်းချုပ်လိုက်ရင်73စီအယောင်းဆိုင်မှာအနည်းဆုံးထက်ဝက်ကျော်တိုးခွေမှုတွေရော့ကျသွားမယ်လို့ကျွန်တော်အကြံပြုချင်ပါတယ်ဗျအခုလက်ရှိ73စီဆိုင်မှာစီတိုးပြီးတော့ဝယ်နေတဲ့အနေအထားမှာလေတနေ့ကုန်ရောင်းပေးနေတာဖြစ်တဲ့စီပြတ်လက်မှုတော့မရှိပါဘူးသို့တော့တကယ်ထိတရရောက်ချွေးတာခြင်းရင်တော့အခုနကပြောခဲ့တယ်လို့ပါပဲခုနကအကြံပြုခဲ့တယ်လို့ပါပဲလိုင်စင်မဲ့ကားတွေလိုင်စင်မဲ့ဆိုင်ကယ်တွေကိုတာဝန်ရှိသူတွေအနေနဲ့စီ73စီအယောင်းဆိုင်ရဲ့အနီးအပါးမှာလာရောက်စီစစ်ပေးလိုက်မယ်ဆိုရင်နိုင်ငံတော်ဆွေးရဲ့73စီချွေတာရေးစီမံချက်ကြီးအောင်မြင်သွားမှာဖြစ်ပါတယ်ဆိုတဲ့အကြောင်းစေတနာကောင်းနဲ့အကြံပြုပေးလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်